Hi, ချစ်ရတဲ့ BB Family မိသားစုအားလုံးပဲမင်္ဂလာနံနက်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ30ရက်နေ့ပေါ့နော်စက်တင်ဘာလရဲ့နောက်ဆုံးရက်နေ့မနက်ခင်းသတင်းလေးလေးကိုကျွန်တော်တင်ပြပေးချင်ပါတယ်ကျွန်တော်တင်ပြပေးချင်တဲ့သတင်းလေးကတော့ကျွန်တော်တို့အချင်းပြည်နယ်ချင်းဝင်းမြို့နယ်ခရိုင်စင်ရှိရဲ့ချင်းဝင်းမြို့ဆိုအောင်ဒါကြောင့်မို့လို့ကျွန်တော်တို့ဘက်ကစီးလုံးကြီးရနိုင်မှတော်အောင်ကြပါနော်ကတော့ဝမ်းတော့ကောင်းပါဗျဆက်ပြောရင်နောက်ထပ်သတင်းတွေအများကြီးပဲဒါကြောင့်မလို့အခုလိုမျိုးဒီလုံးညီညွတ်ဖို့ဘက်ကိုဦးဆောင်လုပ်ပေးတဲ့ခေါင်းဆောင်ဦးတယောက်ရှင်းနေတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်မောင်တုံးမျိုးပြင်ကစကောင်စီတိုက်ရဲတစ်ခုတည်းတော့ကြန့်ရှိနေတဲ့နာခခငါစကံကိုအပိသက်သိမ်းပိုက်နိုင်ဖို့အထူးဆက်တွေညှက်တန်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရှင်စစ်ကြွန်ဒါရေးကြည့်တယ်ဗျနော်ကျွန်တော်တို့တိုင်းတစ်ပါးကြော်လဲမခံနိုင်ဘူးစစ်ကြွန်လဲမခံနိုင်ဘူးအဲ့တော့စစ်တပ်ဆိုတာအပိုးကျိုးတဲ့စစ်တပ်ပဲဖြစ်ဖို့လိုတယ်အနာဂတ်မှာဟလာဒီတိုင်းပြည်မှာစစ်တပ်ရှိချင်ရှိမယ်အဲ့ဒီစစ်တပ်ဒီအပိုးချိုးပြီးတော့ပြည်သူလူထုရဲ့ဝန်ထမ်းဖြစ်တယ်ဆိုတော့ကောင်းစွာနှလုံးသွင်းပြီးတော့ဘဝင်ကြတဲ့စစ်တပ်ပဲဖြစ်ရမယ်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးလိုရင်းတူရှင်သတင်းလေးပုတ်လောက်နဲ့ကျွန်တော်စလိုက်အောင်နော်ပထမအဦးဆုံးသတင်းကတော့ထိတိတိုက်ပွဲအတွင်းအောင်စရာစစ်ကြောင်းထံမှခဲရန်နဲ့အချို့ကော်ဘရာသိမ်းဆည်းရမည်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ကော်ဘရာဆိုတော့ဒီတောင်ပိုင်းတိုင်းနယ်ထဲမှာပေါ့နော်နေပြည်တော်ရှင်းလင်းနဲ့စစ်ကောင်စီဆက်လက်နဲ့တွေရခဲ့တာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ချီဖွေမြို့ရှိစစ်ကောင်စီတပ်စခန်းအားလုံးကို KIA သိမ်းပိုက်နောက်ဆုံးတိုက်ယူထားသည့်စစ်ကောင်စီဗျူဟာကုတ်မီးလောင်တွေဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ချီဖွေမြို့ကမနေ့ကပဲဆိုးအောက်ဖြစ်သွားပြီလို့သတင်းကြားပါတယ်အဲ့တော့ဒီ KIA ကတော့ဒီစခန်းတစ်ခုလုံးကတော့သိမ်းပိုက်နိုင်တဲ့အခြေအနေပဲဖြစ်ပါတယ်နော်ဂိုယူပါတယ်နော် KIA နောက်ထပ်သတင်းတစ်ပုဒ်ကတော့မုံရမန်လေးလမ်းပိုက်တွေကင်းယူရန်ထွက်လာသောစစ်သားများကိုမိုင်းဆွဲတိုက်ခိုက်မှုစစ်တပ်ဘက်မှ5ဦးမျိုးစာဖြစ်သွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ပလဲမြို့နယ်အင်မတီပြူစော်ရီကြီးရွာမှကန်တောင့်ရဲစခန်းကိုရိတ်ခါပို့ရန်လာသည့်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုစစ်သား3ဦးမျိုးစာဖြစ်သွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ကဲကျွန်တော်သတင်းကောင်းတွေဖတ်ပြီးသွားတဲ့အခါမှာခုနကကျွန်တော်ကြားလိုက်တယ်ပေါ့နော်ဒီချီဖွေမြို့ဆိုးအောက်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးပြောထားတဲ့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုကိုကျွန်တော်တစ်ချက်လောက်ကြည့်အောင်နော်ဒီနေ့ကတော့ကျွန်တော်ရဲ့မိဘတွေဂုံယူဝမ်းတာစရာပျော်ရွှင်စရာနေ့ကျွန်တော်တို့အချင်းပြည်နယ်ချီဖွေမြို့နယ်ခရိုင်စင်ရှိတဲ့ချီဖွေမြို့ဆိုးအောက်ခရိုင်စင်မြို့နော်ဟုတ်ကဲ့နော်ကျွန်တော်ရဲ့မိဘတွေဒီအကြောင်းကိုကျွန်တော်မနေ့ရက်ပြောချင်တာဗျာဒါပေမဲ့ကျွန်တော်ပြောဖို့ကအစမပြေတာလေးတွေရှိပါတယ်ဆိုတော့ဘာဖြစ်ပါအဲကျွန်တော်တို့ဒီပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေမာမိတ်တပ်ဖွဲ့ဝင်တွေကကျွန်တော်တို့ရဲ့ပြင်းထန်တဲ့ထိုးစစ်နဲ့အတူကျွန်တော်တို့ရဲ့နေ့ရက်ချိန်စက္ကန့်တိုင်းကိုကန့်ညီစွာလှုပ်ရှားနေတဲ့စစ်ရေးစီမံချက်လမ်းမှာတွေ့လို့ဂျုံနဲ့ဂျုံလို့ပြတဲ့ပွဲမှုကျွန်တော်ရဲ့မိဘတွေကြောက်ကြစစ်မဟုတ်ဘူးကျွန်တော်ပြောရင်ကျွန်တော်တို့ကခံစစ်မဟုတ်ဘူးကျွန်တော်တို့ကထိုးစစ်ကျွန်တော်တို့ကမြို့သိမ်းတိုက်ပွဲကျွန်တော်တို့ကဒိုင်းမီလုံးကိုပြန်လဲပြီးတော့ထိန်းချုပ်မဲ့တိုက်ပွဲဆိုတော့ဒီလိုမျိုးပွဲမျိုးတွေကကျွန်တော်နေရာဒေသတီးတီးမှာထပ်မံပြီးတော့ကျွန်တော်မိဘတွေကြားသိခွင့်ရအောင်မယ်ဗျာဒါကြောင့်ဒီကနေ့နောက်ထပ်လာမယ်နော်ပွဲတွေကချင်းကြတဖက်ဝင်းနေအကုန်လုံးခွေးပြီးဖုတ်ဖြစ်ရမယ်နေ့ရှိကိုရှိလာမယ်ကျွန်တော်ရည်ပါတယ်ဒီအကြောင်းကိုကျွန်တော်နောက်ဆုံးမှပြောလဲမှာဖြစ်လို့ကျွန်တော်ရည်ပါတယ်ဒီတွေကိုအဲ့ပါတရှိဖို့ဖိတ်ခေါ်ထားတာပါဟုတ်ပြီတရက်ကိုမြန်မာငွေလေး2,000-3,000ပေးပြီးတော့15ရက်စာလောက်လမ်းစိတ်လေးပေးနေပျော်နေတဲ့စောက်ရှက်မရှိတဲ့သူတွေကတော့ကျွန်တော်တို့နဲ့တွေ့ပြီကျွန်တော်ရည်ပါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အသီးသီးကလည်းတရက်ဝင်ပြောဆိုပြီးသွားပြီဟုတ်တယ်ပြောဆိုပြီးသွားပြီပြီးတော့မှဇွတ်ဇွတ်ဇွတ်တစ်ဖြတ်ဖြတ်လှုပ်တဲ့အချိန်ကြမှာငိုကြီးချက်မာနဲ့မတောင်းမှန်နဲ့ကျွန်တော်တို့လုံးဝဖွက်လောက်မှာမဟုတ်တော့ဘူး။တကောင်စင်းကူညီမဲ့သူတွေနော်။ဟုတ်ကဲ့ပါ။ဒါကတော့ကျွန်တော်ဆက်ဆက်ပြီးတော့တခါလေ3ပေးလိုက်တာပါကျွန်တော်ရဲ့မိပါတယ်။ဟုတ်ကဲ့ပါ။ဘာဒေတာကိုထပ်ပြေးသွားတဲ့ခေါင်းဆောင်တွေကလည်းလွတ်မြောက်စရာအကြောင်းမရှိဘူးလို့ကျွန်တော်တို့သိထားရပါတယ်။ကျွန်တော်တို့မှလည်းထောက်လန်းရင်းရှိတယ်။ကျွန်တော်တို့မှလည်းမြေပြင်တပ်ဖွဲ့ဝင်နေရှိတယ်နော်ကျွန်တော်ရဲ့မိပါတယ်။ဟုတ်ကဲ့ပါ။ဒါကြောင့်ဒီကနေ့ရဲ့လက်ကုံရက်လက်ကုံရက်တွေတိုင်းမှာကျွန်တော်ရဲ့မိပါပြည်သူတွေရဲဘော်ရဲဘက်တွေကိုအမြဲတမ်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကsurprise time နေကြလက်ဆောင်ပေးနေကြပျော်ရွှင်မှုတွေကိုတည်ဆောင်လာကြလို့ကျွန်တော်ပြောနေတာကျွန်တော်ရဲ့မိဘတွေကျွန်တော်ဒီလိုကိုအများကြီးကြည့်နေတဲ့သူတွေသိတယ်ဗျဒါတိုက်ဆိုင်မှုမဟုတ်ဘူးเนาะကျွန်တော်ရဲ့မိဘတွေကျွန်တော်ထပ်ပြီးတော့လည်းမစိတ်ပေးအောင်မယ်မကြာခင်မှာဒင်းချုပ်ရောက်တော့မယ်ဒင်းချုပ်ပွဲကြီးအတွက်ဗပတ်ကြီးအတွက်လက်ဆောင်တွေကိုတတိတန်းကြီးပေးအောင်ပါပါကဲပြောလိုက်ပြီเนาะဒီနေ့လည်းကျွန်တော်တို့လက်ဆောင်တွေအကျိုးပေးတာရှိပါတယ်
ကျွန်တော်တို့ဂိမ်းကြီးနဲ့ဆွဲတော့ဘုံမှာကျွန်တော်တို့ draw ဘုံသွားပြီးတော့ကျဲချကျွန်တော်ကျဲချတဲ့ draw ဘုံမှာသူတို့ရဲ့လက်နက်ဂိုးတောင်းထားရှိတဲ့နေရာကိုတဲ့တဲ့ကျပြီးတော့ပောက်ပွဲသွားတာပောက်ပွဲသွားတော့အဲ့ဒီမှာရှိတဲ့လက်နက်တွေနဲ့အဲ့ဒီမှာရှိတဲ့ဘုံသီးတွေပါထပ်ဆင်ကွဲပြီးတော့ပောက်ပွဲတံတွေကအုံးအုံးတဖောင်းဖောင်ကျွန်တော်တို့လက်ပစ္စည်းမှုတွေတော့ရှိပါတယ်လက်ကျွန်တော်ကကျွန်တော်တို့ရဲ့ drone တွေပျက်စီးသွားတာတွေရှိပါတယ်ဆိုတော့ဒီခြေနွေကျွန်တော်ဒီနေ့ဆိုရင်ဝမ်းတာရမလို့ဝမ်းနေရမလို့တော့ဖြစ်သွားပါတယ်ကျွန်တော်ရဲ့ဒါ Telegram မှာဆိုရင်ကျွန်တော်မိဘတွေတော့ကျွန်တော်ပြောထားပါတယ်ဝမ်းနေရဝမ်းတာရမှာဝမ်းနေရမှာဆိုတော့အဲ့ဒီ scan ကိုအဲ့ဒီ go မှာရှိတဲ့လက်နက်တွေကကျွန်တော်တို့ရမယ်လက်နက်တွေဆိုတော့ကျွန်တော်တို့ဘုံဒီချင်းချလိုက်တဲ့အချိန်မှာအဲ့ဒီထက်စစ်ပောက်ပွဲမှုတွေကြားထဲမှာလက်နက်တော်တော်များများပျက်စီးသွားတယ်လို့ကျွန်တော်တို့သိထားရတယ်အဲ့တော့ရန်သူလက်နက်ကိုလက်နက်ဘိုးဖျာကျွန်တော်တို့ကလည်းတန်းတလဲရဖို့အရန်ဘလောက်တိခက်ခဲလဲဆိုတာကျွန်တော်တို့ကိုယ်ထိုင်ခက်တန်းခဲ့တော့ကျွန်တော်တို့ကိုယ်နိုင်တိတယ်ကြည်လေးတော့ဝယ်ဖို့အတွက်ကိုကျွန်တော်တို့ဘလောက်တိစူးစမ်းခဲ့ရလဲဆိုတာလည်းကျွန်တော်တို့သိတယ်အဲ့ဒီလက်နက်တွေရရှိဖို့အဲ့ဒီလက်နက်တွေတယ်ဆောင်ဖို့ကစူးစမ်းခြင်းနဲ့ကျွန်တော်တို့ရဲ့ညီကိုတွေဘလောက်တိပေးဆက်ခဲ့ရလဲကျွန်တော်တို့သိတာဗောဗျာဒါကြောင့်ကျွန်တော်တို့ကတန်မိုးထားတာကျွန်တော်မြင်ပါတယ်ကျွန်တော်တို့နေရာတွေပေါ်မှာဘလောက်ထိတန်ဖိုးထားလဲဆိုတာကျွန်တော်ရဲ့မိသားဘာကလည်းမြင်တအောင်ကျွန်တော်ပြပြနေတာပါကျွန်တော်တို့ပတ်စံပေးလို့ဝယ်လို့ရတာကတိတယ်ဒါပေမဲ့အဲ့ဒီပတ်စံပေးလို့ဝယ်လို့ရတဲ့ပစ္စည်းရဲ့အနောက်မှာကျွန်တော်အများကြီးပေးဆက်ရတယ်ကျွန်တော်မိဘပြည်သူတွေဝယ်ပေးတဲ့လက်နက်တွေကိုကျွန်တော်တယ်ဆောင်ခြင်းနဲ့လမ်းခုလက်မှာကျွန်တော်ဆုံးရှုံးခဲ့ရတာရှိတယ်အဲ့ဒီလက်နက်တွေကိုတယ်ဆောင်ခြင်းနဲ့ဖမ်းဆီးခံရတဲ့ကျွန်တော်တို့ရဲ့ညီကိုတွေရှိတယ်အဲ့ဒီလက်နက်တွေကိုအတန်းတရာလောက်ရနေရင်တော့ဗျာကျွန်တော်တို့ကအလောက်ချမ်းသာနေပြီဆိုတော့လက်ရှိကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီကြံ့ကြောင်ကျွန်တော်တို့နိုင်ငံရဲ့ဖက်ဒရယ်တိဆောက်နေတဲ့လမ်းပို့ပြီးတော့ရှေလျားအောင်ဖန်တီးနေတဲ့သူတွေလည်းရှိတာကိုဗျာဒီနိုင်ငံကလူ့အမှားအများကြီးထွက်တဲ့နိုင်ငံကိုဗျာဒီနိုင်ငံကကျွန်ုပ်အများဆုံးဖြစ်ခံရတဲ့လူဝဲကျွန်အများဆုံးထွက်တဲ့နိုင်ငံကိုဗျဒီနိုင်ငံကတဘောကတန်ဆက်တာပစ္စည်းပေါ်ကျွေးဝတဲ့နိုင်ငံအချိန်ကချမ်းသာကျွေးဝတဲ့အခုလည်းချမ်းသာကျွေးဝတဲ့နိုင်ငံကျွန်တော်မြင်ပါတော့ပွင့်ဝင်လည်းအမှန်တရားကိုပြောနေတာကျွန်တော်ဒီနေရာကိုတိုက်မယ်ဆိုရင်ကျွန်တော်ပြည်သူကိုဘယ်လိုကယ်ထုတ်မလဲကျွန်တော်ပြည်သူကိုဘယ်လိုမျိုးကျွန်တော်တို့ကာကွယ်စောင့်ရှောက်မလဲကျွန်တော်ပြည်သူကဒဏ်ရာရခဲ့တယ်ကျွန်တော်ပြည်သူတွေတိုက်ပွဲကြတဲ့မှာညက်သွားရင်ကျွန်တော်တို့ဘာတွေဘယ်လိုလုပ်ရလဲပါပြင်ဆင်ပြီးတော့ဆောင်ရွက်နေရတဲ့တိုက်ပွဲတွေကျွန်တော်မြင်ပါတယ်လက်နဲ့ရှိုံနဲ့တိုက်လို့မရဘူးလူရှိုံနဲ့လည်းအောင်မြင်မှုမရနိုင်ဘူးကျွန်တော်ပြောပါတယ်။ဒါတွေကိုအခုတာရကပြနေကြတာကအကြမ်းဖက်စစ်ခွေးတက်နဲ့ကျွန်တော်တို့ပြည်သူ့ဘက်ဝေးတက်ဖွဲ့ဝင်တွေရဲ့ဟွာဟချက်တွေကိုကျွန်တော်ထင်သာမြင်သာတွေ့မြင်နေရပြီဖြစ်တယ်။ကျွန်တော်ဒီကြားရဲ့ဘာကြောင့်ပြောရလဲဆိုတော့ကချင်ပြည်နယ်အခုခြေပွေမျိုးတိတ်တိုက်ပွဲကိုမစင်နှွဲခင်တည်းကကျွန်တော်တို့အဲ့ဒီမှာရှိတဲ့ရသပြည်သူတွေကို KIA နဲ့ဒီကဝေးတက်ဖွဲ့ဝင်နေအကြိုတင်ပြီးတော့အကြောင်းကြားထားပြီးသားတိုက်ပွဲတိုက်နေတဲ့အချိန်မှာတော့မှအချို့လမ်းပိုင်းတွေမှာလုံခြုံရေးယူထားတယ်အဲ့ဒီနေရာကိုဝင်လာမှဆိုးလို့ခီးသွားတယ်အဲ့ဒီနေရာကိုဖြတ်သွားမိသွားရင်အဲ့ဒီစစ်ပွဲတွေကြားထဲမှာတိုက်ပွဲတွေကြားထဲမှာကျွန်တော်တို့ရဲ့ရဲသားတွေပြိမိသွားမှဆိုးလို့လမ်းပိုင်းတွေမှာကြိုတင်ပြီးတော့ကျွန်တော်တို့စင်စင်ရတဲ့အကြောင်းကိုပြောနေတာကျွန်တော်မြင်ပါတယ်ဒီကုန်းချုပ်ကတော့ကျွန်တော်မကြခင်မှာလဲနှစ်တစ်နှစ်ကုန်ဆုံးတော့မယ် Happy New Year ပေါ့ဗျာပြီးတော့မကြခင်မှာလဲသတင်းချုပ်ပွဲကြီးရောက်လာတော့မယ် Happy သတင်းချုပ်ပေါ့ဗျာဆိုတော့ဒီကာလတွေကိုကျွန်တော်ပြည်သူတွေရဲ့ပြုံးပန်းတွေနဲ့ပဲကျွန်တော်တို့ကဖြတ်သန်းချင်တာပါကျွန်တော်ပြည်သူတွေရေမောပျော်ရွှင်နိုင်ဖို့ကျွန်တော်ပြည်သူတွေစိတ်ချမြတ်ဖို့တော့ကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေလူငယ်အသီးသီးဟာနေရောညရောစ조사ပြင်ဆင်နေပါကြောင်းလေးလေးစားစားပြောကြရင်ဒီနေ့ရဲ့ဗီဒီယိုကိုသုံးသပ်ချင်ပါတယ်။နောက်လာကဲဒါကတော့ရုပ်ရှင်လေးဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ချီပွေမြို့ဆိုအောင်ဆိုတဲ့တင်းနဲ့ပတ်သက်ပြီးတော့ကိုကာပြီးပြောတော့တာလေးဖြစ်ပါတယ်နော်။အဲ့တော့ချီပွေမြို့ကတော့ KI ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။တကယ်ပဲလီဆက်ဆရာကောင်းပါနော်။ဝမ်းသာဆရာတင်းနေကြားနေရပါပြီနော်။ Okay နောက်တဲ့တင်းတစ်ပုဒ်ကတော့ကျွန်တော်တို့မနေ့ကပါနော်။ AA ကချင်းလက်နက်ကိုင်တပ်ဖွဲ့တွေကိုလက်နက်တက်ဆင်ပေးတဲ့တင်းနဲ့ပတ်သက်ပြီးတော့ကိုစီကဝမ်းသာအားရဘလို့ပြောလာလဲဆိုတော့ကျွန်တော်တော်ပြီးနားထောင်ကြည့်လာနော်။ကလက်နက်ခဲရန်တို့ကိုညီထောက်မှတ်ပေးတဲ့ခန္ဓာကိုစက်တင်ဘာလ28ရက်နေ့ကပြုလုပ်ခဲ့တယ်လို့ CDF မတူဘူးတပ်မဟာတစ်ကဒီကနေ့မှသတင်းထုတ်ပြန်လိုက်ပါတယ်အခမ်းအနားကိုအားကတက်တော်တပ်မှုများမ
မတူပြီးတက်မဟာတက်တက်မူညာတက်ဖွဲ့ဝင်များတက်ရောက်ခဲ့ပြီးအဖွဲ့အစည်းနှစ်ခုကြားအားကောင်းလာတဲ့မဟာမိတ်ဆက်ဆံရေးတွေကိုဆက်လက်အားကောင်းရေးစစ်ရေးပူးပေါင်းမှုယခုတက်အားကောင်းစေရေးအိမ်နီးနားချင်းအတူနေထိုင်လာကြတဲ့လူမျိုးချင်းချင်းကြားချစ်ခင်ရင်းနှီးလာစေရေးတွေကိုနှစ်ဖက်တက်မှုတွေကပြောကြားခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ထို့ပြင်ချင်းပြည်နယ်အတွင်းမှာရှိတဲ့စစ်ကောင်စီကင်းစင်ရေးတိုက်ပွဲတွေမှာအိမ်နီးနားချင်းပိတဆောင်နဲ့ပူးပေါင်းတိုက်ပွဲဝင်ပေးခြင်းနဲ့လက်နက်ထောက်ပံ့ခြင်းတို့အပေါ်အာရခတက်တော်အထူးကျေးဇူးတင်ကြောင်းနဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နော်ဒါကတော့ဘာကြောင့်ဒီသတင်းကမင်္ဂလာသတင်းလဲဆိုတော့ချင်းနဲ့ရခိုင်နဲ့ကိုမတဲ့အောင်လို့အမြဲရန်တိုက်တာကိုခံခဲ့ရတယ်။အားလုံးကတည်ပြီးဖြစ်ပါမယ်။ဘာဖြစ်လို့လဲ။လက်ရှိကျွန်တော်တို့နိုင်ငံမှာအဲ့လိုတွေးကွဲမှုပေါင်းမျိုးစုံကိုလူမျိုးတိုင်းနေရာတိုင်းမှာရှိနေအောင်လို့ဖန်တီးခံနေတယ်ဖန်တီးနေကြတယ်အထွတ်နေရာတွေဖန်တီးတဲ့ခံနေတယ်နော်။ဒီဟာဘာကြောင့်လဲဆိုတော့ကျွန်တော်တို့အောက်မှာရှိတဲ့အချင်းချင်းစီးဆုံးညီညွတ်တွားရင်စစ်အာဏာရှင်ကဂျင်းနေပြုတ်ကြမပြောပါနဲ့အောင်လို့ကြားကန်ထားတော့မှမရပါဘူးဂျင်းနေတယ်နော်တနိုင်ငံလုံးမှာရှိတဲ့လက်နက်ကင်တွေအားလုံးနော်အရက်ဖွဲ့အဖွဲ့စည်းတွေတိုင်းသားကောင်းဆောင်တွေအားလုံးနော်တစုတစည်းတဲ့ညီညီညာညာစီးလုံးတွားတဲ့နေ့စစ်အာဏာရှင်စနစ်အပြစ်ပြတ်တဲ့နေ့ပဲအဲ့ဒါလို့ပြစ်မှာဆိုလို့ပဲလူမျိုးစုတိုင်းထဲမှာသူတို့ရဲ့တရှိုးတွေထည့်တယ်သူတို့ဘက်တော်သားတွေထည့်တယ်ပြီးလို့ရှိရင်ခလောက်ဆန်ပြီးတော့ရန်တိုက်ပေးတယ်အဲ့တော့ချင်းအောင်ဆောင်ပြီးရခိုင်အောင်ဆဲတယ်ရခိုင်အောင်ဆောင်ပြီးချင်းကိုသွားဆဲတယ်အဲ့တော့ချင်းစစ်တရားလည်းပါလာတယ်ရခိုင်စစ်တရားပါလာတယ်ထိုနည်းတကောင်းပဲဗမာအောင်ဆောင်ပြီးရခိုင်အောင်ဆဲတယ်ရခိုင်အောင်ဆောင်ပြီးဗမာတွေ့ထိုးနေပါတော့เนาะအတုတရားနေစလိုက်တဲ့မီးကနေအပြင်းပြင်းနဲ့အစ်စ်တွေပါပါပြီးတော့လူမျိုးရဲ့အမုန်းတရားတွေဖြစ်ပြီးအောက်ချင်မှာမတက်အောင်လို့ပြည်သူချင်းမစည်းလုံးအောင်လို့မီးမွေးရန်တိုက်ထားတယ်ဒါခေတ်ဆက်ဆက်ဒီလူရုံးမှာစစ်မိတ်ဆာကောင်းတွေလုပ်နေခဲ့တဲ့အလုပ်ပဲเนาะအချင်းနဲ့ရခိုင်ဆိုလည်းမတက်အောင်လိုင်းပေါ်မှာမျိုးစုံခလောက်ဆန်ဒါပေမဲ့အဲ့ဒါတွေအားလုံးကိုပစက်ပိတ်ဝါစီရတော့ဒီနေ့ဒီတည်လေးကပစက်ပိတ်ဝါစီရပဲเนาะရခိုင်တက်တော့ A ကချင်းเนาะဟိုတက်မှာတက်ကိုလက်နက်တွေတက်စင်ပေးသလိုအခြားတော့ကျွန်တော်တို့ PDF တွေကိုလည်းတော်လိုင်းရင်းစတဲ့ကကိုကြီးထောက်ပံ့နေတယ်အများကြီးရှိပါတယ်တင်နှန်းပေးနေအများကြီးရှိတယ်ဒါပေမဲ့လို့တို့စီရေးရတို့တို့တွေမထုတ်ပြန်တဲ့အရာတွေကိုဘလူတွေပဲတိတိတော်လိုင်းပဲအချမ်းလူကြီးကထွက်မပြောကြပါဘူးเนาะဒါဟာတော်လိုင်းရေးပေါ်စီးထားတဲ့အရာပေါ့เนาะဒါကြောင့်မို့လို့အခုတော့ဘလူပဲတွေးခွဲတွေးခွဲလုံးဝခွဲလို့မရအောင်ဆိုတာတက်တည်ပြလိုက်တယ်ရခိုင်နဲ့ဗမာနဲ့ကိုတွေးခွဲပြီးရန်တိုက်ပေးခဲ့တယ်ဒါပေမဲ့အခုရခိုင်တက်တော့အေးရရခိုင်ပြည်နယ်အတွက်တည်းမဟုတ်တနင်္ဂနွေတော့ပါတိုက်မယ်လို့ဘုတို့ထုံးမြတ်နိုင်ရတခုံးတော့ပြောလာတယ်အဲ့ဒီရန်တိုက်နေတဲ့ဖွတ်နဲ့ခွေဆက်ပေါက်ထားတဲ့ဖွတ်ခွေးတွေအကုန်မီးတော့ပေါ့နော်အခုလည်းချင်းတဲ့တစ်ခါထပ်တိုက်တယ်နော်မျိုးစုံတိုက်တယ်နော်အေးရတိုက်တာရခိုင်ရခိုင်ချင်းရင်တိုက်တယ်နော်ရခိုင်ရခိုင်ချင်းတိုက်လို့မရတော့ရခိုင်နဲ့ဗမာတိုက်တယ်ပြီးတော့ရခိုင်နဲ့ချင်းတိုက်တယ်ရခိုင်နဲ့ပင်ဂါလီတိုက်တယ်မျိုးစုံတိုက်တယ်အဲ့တော့ဘလို့ပဲတိုက်တိုက်ကိုပကလူတွေကနားမျက်စိတွေပွင့်လင်းလာပြီဖြစ်တဲ့အတွက်သူတို့ရဲ့ရန်ပိုက်မှုကိုအားလုံးသိကြတယ်။နော်ဒါကြောင့်မို့လို့ဂုံယူပါတယ်လေးစားပါတယ်။အခုလိုမျိုးစီးလုံးညီညွတ်မှုကိုတိဆောက်နေကြတဲ့ခေါင်းဆောင်တွေအားလုံးကိုကာရဝပြုပါတယ်။ကျွန်တော်တို့တိုင်းပြည်အတွက်လိုအပ်နေတာအဲ့ဒီတစ်ခုပဲလိုရတော့တယ်။စီးလုံးညီညွတ်မှုကိုကြီးတဲ့ကြီးအောင်တိဆောက်နိုင်လေကျွန်တော်တို့ရဲ့အောင်မြင်မှုတွေကြီးတဲ့ကြီးအောင်ပိုရနိုင်တယ်။ဒါကြောင့်မို့လို့လူမျိုးကွဲစိတ်တွေဘာသာကွဲစိတ်တွေချော့ရမယ်။နောက်ထပ်ဝန်ထမ်းစရာကောင်းတဲ့တည်င်းလေးတစ်ခုလည်းရှိပါသေးတယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်အပါအဝင်တချို့တော့သူတွေအမုန်းခံအစဲခံပြီးပြောခဲ့ရတို့နဲ့တဲ့တတိလေးပါဒါကတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းစစ်ကောင်စီကပအိုးလူမျိုးတချို့ကိုအတုံးချပြီးပအိုးပအိုးချင်းရန်တိုက်ထားတာကနေအခုကျွန်တော်တို့ပအိုးလူမျိုးပအိုးလူမျိုးရေးတက်မတော့ PNN တို့ဘက်မှာအင်အားကောင်းလာပါเนาะအားလုံးသိတဲ့အတိုင်းဝမီးခွန်အောက်ကနဲ့ခွန်တူရင်နှစ်ယောက်အကွဲအပြဲမှာခွန်အောက်ကကတော့စစ်ကောင်စီလက်အောက်ကเนาะဒီပြည်သူစစ်နဲ့ပေါင်းဖို့နှုတ်ထွက်တယ်အဲ့တော့လက်ရှိကြံပြစ်ခဲ့တာဒီခွန်တူရင်ဦးဆောင်နဲ့ပအိုးအမျိုးသားလူမျိုးရေးတက်မတော်နော် PNNO ကြံခဲ့တယ်ခွန်တူရင်တို့ချက်ခဲ့တဲ့လမ်းရတယ်တစ်ချိန်ကလည်း NCO လက်မှတ်ထိုးခဲ့တာပဲဒါပေမဲ့နော်တကယ်တော်နိုင်ငံသမားတွေစိတ်ဓာတ်ကစစ်ကောင်စီရဲ့ရုပ်မှန်မှုကိုလက်မခံနိုင်တော့ဘူးလေဒါကြောင့်မို့လို့ပြက်ပြက်တတတော်နိုင်မယ်ဆိုတဲ့သုံးချက်ချက်ကိုဖြစ်သွားတာဖြစ်တဲ့အတွက်နော်ပအိုးလူမျိုးတွေလူမျိုးရေးအတွက်တိုက်နေတဲ့အင်အားတွေပုံမအားကောင်းပါဘူးဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့တွေးခွဲခံရခြင်းရနေလုတ်ကင်းသွားတာဒါကြောင့်မို့လို့ကျွန်တော်တို့ပြောခဲ့တာကျွန်တော်တို့လူမျိုးတိုင်းလူမျိုးတိုင်းမှာဒီအချိန်မှာစီးလုံးညီညွတ်ပွဲအချိန်တန်းပြီနော်ကိုပုံပြောနေဦးဗျာနော်နေရာထုတ်ပြောလိုက်လို့ရှိရင်ဟိုစီရီးရတစ်ဖက်ကပြင်ဆင်တာတွေဖြစ်သွားမှာဆိုတော့အဲ့ဒီဒေတာနော်ကျွန်တော်တို့တွေအားမရခဲ့တဲ့ဒေတာတွေတည်းကတစ်ခုပေါ့ဗျာအဲ့ဒီမှာဆိုလို့ရှိရင်တို့ကပုံမှန်တို့တိုင်ရင်ပြက်ပွက်လိုက်နော်တိုက်ခိုက်တာတွေကိုရက်ဆိုင်ပြီးတော့ခရိုင်လိုက်ယူဟာလိုက်သွားမဲ့လမ်းကြောင်းကိုအကုန်လုံးရေးဆွဲနေကဲအရင်ကတည်းကကျွန်တော်တို့ကြားသိထားပါအဲ့ဒါပါလေအဖွဲတူတူမတူတူအမြင်တူတူမတူတူဘုံရန်တူကတောင်ပိုင်းတိုင်းပေါ့တောင်ပိုင်းတိုင်းငါလည်းစစ်ကောင်စီကိုတိုက်မှန်မှာငါလည်းစစ်ကောင်စီကိုတိုက်ရမလားအဲ့ဆိုလာခဲ့ငါတို့အတူတိုက်မယ်ဆိုတော့ပုံစံမျိုးဖြစ်အောင်တချို့ဒေတာတွေမှာလှုပ်ဆောင်နေပြီဒါတွေကအရန်ကောင်းတဲ့အရာကျွန်တော်ပြည်သူဖြစ်ချင်တာလည်းအဲ့လိုမျိုးဖြစ်စေချင်တာဟုတ်တယ်မလား
ကျွန်တော်အခုတခေါက်မြန်မာနိုင်ငံမြေပုံကနေဟိုအပေါ်ထိကြီးလိုက်မယ်ဆိုရင်မြေပုံတနင်္လာရီတိုင်းတနင်္လာရီတိုင်းမှာရှိတဲ့တိုင်ရင်းတပ်ဖွဲ့တွေအားလုံးသစုသတိနဲ့ဒီလိုစုစည်းနိုင်လိုက်ကြည့်အဲ့ဒီတနင်္လာရီတိုင်းကိုကျွန်တော်တို့ပိုင်လိုက်ထော်နီတူပဲကရင်ပြည်နဲ့ကရင်ပြည်နယ်မှာရှိတဲ့ကရင်တပ်နက်ကိုင်အားလုံးဖက်ဒရယ်တစုကစည်းတဲ့စုစည်းနိုင်လိုက်ကြည့်ကျွန်တော်တို့အဲ့ဒီကရင်ပြည်နယ်မှာပွဲကင်းစင်သွားလိုက်ထော်နီတူပဲအခြားအခြားတော့မြန်မာပြည်တိုင်းနဲ့ဒီနယ်အနှံ့တိုင်းမှာအဲ့လိုမျိုးမှရှိတဲ့တိုင်ရင်းတပ်ဖွဲ့တွေအားလုံးသခိုင်းဆိုရင်ဒါကျွန်တော်တို့ဒုံအပေးအောင်မယ်သခိုင်းမှာအဖွဲ့တွေများတယ်နော်တက်စိတ်တွေတက်ရင်းတွေတက်ခွဲတွေစစ်ကြောင်းတွေအများကြီးပဲဒါတွေပြန့်ကျင်းနေလို့မဖြစ်ဘူးအဓိကကဥဆောင်မှုစီလုံးမှုနဲ့ညီညီညာညာတွားနိုင်ဖို့အရေးကြီးတယ်ပြန့်ကျင်းနေရင်တော့ကျွန်တော်တို့ဒီဘတော်မှဒီကောင်မင်းနိုင်မှာမဟုတ်ဘူးဘာဖြစ်လို့လဲသူတို့ကနိုင်ငံဘာနာကိုတိကုထိုင်ပြီးတော့စနစ်တကျဖွဲ့စည်းထားတဲ့နော်မယူရဲကောင်တွေအတိတ်တရားမှဲ့တဲ့ကောင်တွေ you are me sure ဆိုရင်အာငါ sure တင်တာမ sure တင်တာအဲ့လိုစင်ကြင်တော်တရားကိုမရှိတဲ့ကောင်တွေကိုဟုတ်တယ်ဟုတ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဘက်ကစီးလုံးညီညာနိုင်မှတော်ဦးကြောင်းနော်တော်ဝန်းတော်ကောင်ကဆက်ပြောရင်နောက်ထပ်တင်းနေရအများကြီးပဲဒါကြောင့်မလို့အခုလိုမျိုးစီးလုံးညီညွတ်မှုဘက်ကိုဥဆောင်လှုပ်ပေးတဲ့ခေါင်းဆောင်တူတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်နော်တိုက်ပွဲတိုင်းဘေးရန်ကင်းပြီးတော့အောင်မြင်ကြပါစေမကြခင်ကျွန်တော်တို့တိုင်းပြည်ထာဝရငြိမ်းချမ်းရေးကိုကျင့်သင့်ပိုင်ဆိုင်နိုင်ပါတော့မယ်နော်ကဲဒါတော့ကုစည်းရဲ့ဗီဒီယိုဖြစ်မယ်နော်သတင်းကောင်းလေးတွေကြားရနော်တကယ်ပဲဝမ်းသာဖို့ကောင်းပါတယ်ဒါမျိုးသတင်းကောင်းတွေနေ့စဉ်ကြားချင်ပါတယ်နော်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့အာရခတတော်အေးနဲ့ပတ်သက်တဲ့သတင်းလေးပေါ့နော်ကျွန်တော်နားထောင်ကြည့်လာနော်ရခိုင်သတင်းလေးရခိုင်ပြည်နယ်အမ်းမြို့နယ်ဂျာစခွဲကျေးရွာနီမှာစက်တင်ဘာလ28ရက်နေ့ကအာရခတတော်အေးနဲ့စကောင်စီတပ်တွေတိုက်ပွဲဆက်လက်ဖြစ်ပွားနေပြီ။လက်နက်ခဲယမ်းတွေနဲ့ဆက်သုံးဆောင်ပစ္စည်းတွေတင်ဆက်ရမိခဲ့လို့အေကသတင်းထုတ်ပြန်ထားပါတယ်။စက်တင်ဘာလ26ရက်မနက်ကကျောက်စခွဲရွာနီးစတင်တိုက်ပွဲတိုက်ပွဲဖြစ်ပွားခဲ့ပြီးစကောင်စီဘက်ကတေဆုံးသူ5ဦးရဲ့ရုပ်အလောင်းတွေဖြင့်လက်နက်ခဲယမ်းတွေနဲ့ဆက်သုံးဆောင်ပစ္စည်းတွေတင်ဆက်ရမိခဲ့လို့ဆိုပါတယ်။ဒါအပြင်စက်တင်ဘာလ26ရက်နေ့ကကွားမြို့နယ်ကျောက်ပစက်ရွာအရှိတောင်ဘက်ကျင်တလီကားလန်းနီးမှာလည်းစကောင်စီတပ်နဲ့နနိုင်ကျော်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့လို့ထုတ်ပြန်ထားပါတယ်။မောင်တိုးမြို့ပြင်ကစကောင်စီတပ်ရဲ့တခုတည်းသောကြံရှိနေတဲ့နာခခငါစကန်ကိုအပိသက်သိမ်းပိုက်နိုင်ဖို့ထိုးစစ်တွေမြင့်တင်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ကဲနောက်ဆုံးကျွန်တော်ကြည့်ရမှာတော့ကျွန်တော်မနေ့ကတင်ဆက်ဖို့ကြံခဲ့တဲ့သတင်းလေးပဲပေါ့နော်။အဲ့ဒါဘာလဲဆိုတော့စစ်တပ်ကြီးမရှိဘူးဆိုရင်တော့ဘယ်လိုမျိုးဖြစ်သွားမလဲဆိုပြီးမှတုံ့တက်ထားတဲ့ဟာကိုပြောထားတဲ့ဒီကိုမင်းကိုနိုင်ပေါ့နော်။ဦးမင်းကိုနိုင်ရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်။ဒီစစ်တပ်မရှိလို့ရှိရင်အမာပြည်ကအစိတ်စိတ်မှောင်မှောင်ပွဲပါပြီးတော့ဟုတ်လားဒီစစ်ဘီရင်ကြီးစိုးတဲ့နေရာမျိုးဖြစ်သွားမယ်မတိမငြိမ်ဖြစ်သွားမယ်အဲဒါမျိုးကိုဒီတကယ်မြမအရေးလေးလာသူလို့ဟုတ်လားဒီတက္ကသိုလ်တွေမှာဟုတ်လားပညာရှင်ဆိုတဲ့ပုဂ္ဂိုလ်တွေများကမကြာခဏဆိုသလိုပေါ့လေစစ်တပ်မရှိရင်ဗမာပြည်ကအစိတ်စိတ်မှောင်မှောင်ပွဲပြီးတော့စီလုံးညီညွတ်မှုပြိုကွဲပြီးတော့တကယ်ကိုမင်းမဲစရိုက်ဖြစ်သွားမယ်ဟုတ်လားဟိုစစ်စည်းလို့မရတဲ့နိုင်ငံကြီးဖြစ်သွားမယ် first state ဖြစ်သွားမယ်ဆိုတဲ့ဟာမျိုးခဏခဏပြောနေကြတော့ဒီအမြင်တွေကတော့ဟိုတကယ်တမ်းကျွန်တော်တို့မီးဦးတော်လန်ကြီးနဲ့အဲထေတက်ထေဟက်တဲ့အမြင်လက်တွေကြားဟုတ်ဘူးဗျာခေဆက်ဆက်မှာရှိတယ်ဗျာအဲ့ဒီသူတွေသူတို့စကောလာတို့ဘာတို့ဆိုတာသူတို့ကသူတို့အလုပ်သူတို့လုပ်မှာပဲဗျာဒါလေးတော့ကျွန်တော်တို့ရှင်းထားဖို့တို့လေသူတို့ဒီအသက်သွေးချွေးဘဝတွေရင်းပြီးတော့ဒီနေ့အကောင်သားနောက်နေကြလို့ရှိရင်ဟိုအသက်ခန္ဓာပါစွန့်သွားတဲ့ဒုတိမှုဖမ်းဆီးနှိမ့်ဆက်တပ်ဖြတ်ခံလိုက်ရတဲ့တော်လိုင်းသမားတွေနဲ့တော့တထထဲတူမှာမဟုတ်ဗျာဒါတော့ကျွန်တော်တို့ကသဘောလဲပေါက်ပြီးလားဝမ်းလဲမနေဘူးတကယ်တော်လာရင်ဆိုင်နေရတဲ့ပြည်သူတွေကတော့အဲ့ဒီစစ်ကြွန်ဒါအရေးကြီးတယ်ဗျာနော်ကျွန်တော်တို့တိုင်းတစ်ပါးကြွန်လဲမခံနိုင်ဘူးစစ်ကြွန်လဲမခံနိုင်ဘူးအဲ့တော့စစ်တပ်ဆိုတာအပိုးချိုးတဲ့စစ်တပ်ပဲဖြစ်ဖို့လိုတယ်အနာဂတ်မှာဟလာဒီတိုင်းပြည်မှာစစ်တပ်ရှိချင်ရှိမယ်အဲ့ဒီစစ်တပ်ဒီအပိုးချိုးပြီးတော့ပြည်သူလူထုရဲ့ဝန်ထမ်းဖြစ်တယ်ဆိုတော့ကောင်းစွာနှလုံးသွင်းပြီးတော့ဘဝင်ကြတဲ့စစ်တပ်ပဲဖြစ်ရမယ်ဘယ်နဲ့ဗျာအမြဲစစ်ပြင်းနေနေရနဲ့ကြီးဆိုးလာမယ်အဲ့ဒါကိုကြောက်လို့ဒီစစ်တပ်တစ်ခုရဲ့ဗဟုပြုတ်ပြီးတော့ဟလာအားလုံးကိုစစ်ကြုံပြုတ်နေတာတော့ငုံခံဆိုတာမျိုးကတော့ကျွန်တော်ပြည်သူတယောက်အနေနဲ့လည်းလက်မခံလို့ကျွန်တော်ပြည်သူတွေအခုထိတိုက်ပွဲဝင်နေတာဒါကြောင့်ဗျဟုတ်တယ်အဲ့တော့သူတို့ပြောတဲ့ face state ဖြစ်သွားမယ်ဆိုတာရောတကယ်ဟုတ်ရဲ့လားဒါကဘာကြောင့်သူတို့ဒီလိုပြောနေကြလဲအဲ့ဒါလေဗျာကျွန်တော်တို့ဟိုဟာလို့ပေါ့ကျွန်တော်တို့ခမငယ်ငယ်တော့ကြားဘူးကြားမှာပေါ့ဗျာကောင်းကောင်းကြီးကြိုက်မယ်ဆိုတာမျိုးပေါ့ဗျာဘာကောင်းကြီးမှလည်းမသိဘူးဘလို့ကြိုက်မယ်မှလည်းမသိဘူးကြောက်ရမယ်ဆိုတာမျိုးဖြစ်နေတာဗျာရိုးရိုးလေးဗျာကျွန်တော်တို့ဒီမှာတော်လိုင်းအင်အားစုတွေမှာတိုင်းရင်းသားဟလာအဖွဲ့အစည်းတွေခေါင်းဆောင်တွေကိုစားပြုမှုများစွာနဲ့ကျွန်တော်တို့နော်အဲ့ဒါတော်တော်ကြိုးပမ်းခဲ့ရတာနော်အဲ့ဒီခေါင်းဆောင်တွေကနော်တော်တော်ကိုပြားခင်ဗျာနှိရတာဗျာအဲ့မှာရလာတဲ့ပုံသဘောထား6ချက်ကိုတေချာဖတ်ပါစာလေး6ကြောင်းလုံးဖတ်ရမယ်ကိစ္စကိုအဲ့ဒီမှာကျွန်တော်တို့တိုင်းပြည်ကပြိုကွဲမှလားမပြိုကွဲဘူးလားဆိုတာပေါ်လာပါလိမ့်မယ်အခုက face state ကဖြစ်ကိုဖြစ်နေတာမြားကသူကမြေပုံတစ်ခုကဂွန်းဆိုပြီးတော့ကွဲပြီးတော့မလွတ်စင်သွားပင်းနဲ့အတွင်းမှာကြိတ်ပြီးတော့အနိုင်ကျင့်ပြီးတော့နှလုံးသားတွေရော
ုံနောက်တည်းပေါ်နင်းချေခံပြီးတော့နေ့စဉ်ပူလောင်သောကတွေနဲ့အနိုင်ကျင့်ခံရတဲ့အတ္တမပြုကျင့်ခံရတာက free state မဟုတ်ဘူးလားကျွန်တော်တို့မေးစရာရှိတယ်ကဘာကြီးရဲ့မြေပုံဟာလေကဘာကြီးစတည်ကလေးကဘယ်သူမှကမှနယ်နိမိတ်သမတ်ဆဲရှိတာမဟုတ်ဘူးဗျဒါတွေကမြဲတဲ့တရားလည်းမဟုတ်ဘူးဗျအရေးကြီးတာဗျလူဟာဂုံသိက္ခာနဲ့လူဂုံသိက္ခာနဲ့ပြေဝတဲ့မြေပေါ်မှာရင်ကော့ပြီးတော့ပြည်သူတွေနေနိုင်မှုသာလေအဓိကဗျဒါတော့ပဲပြောချင်တယ်အဲ့တော့ဒီအခုပြောတဲ့ခုနအတိုင်းဆိုလို့ရှိရင် face state ဖြစ်စီတဲ့အဓိကတရားခံကစစ်တက်လို့ပြောလို့ရတော့သူလုံးနေတယ်ဆိုတာအမှားတော့လေမသိခြင်းအောင်ဆောင်နေတူတာရှိတာဗျမသိတာမဟုတ်ဘူးဗျအကြောင်းကြောင်းဗျဥမာတော့ဗျစစ်တက်စီရရတဲ့တစိုးလက်ဆောင်ဖြစ်ရင်ဖြစ်မယ်ဗျအခွင့်အရေးတွေဖြစ်ရင်ဖြစ်မယ်ဗျအဲ့ဒါကြောင့်သာရောကြိတ်ချနေတာဗျတကယ်တော့ပြီးကြတယ်ဘာလို့ဆိုတော့တာမန်ပြည်သူတော်တော်သိတယ်ဗျနေ့စဉ်နှိမ့်ဆက်ခံရတဲ့ဒီစစ်တက်ကကျွန်တော်တို့အရသာစကားပဲပြောတယ်လူဘာဝနေတာဗျဌာနဆိုင်ရာတွေထဲမှာဝင်ပြီးတော့လူဘာဝရဲအာနာတိတက်ပြီးတော့လူဘာဝရဲပြီးတော့အားလုံးကိုအနိုင်ကျင့်တယ်အခွင့်အနှုတ်ကံနဲ့ဖိနှိပ်ချုပ်ချယ်တယ်ဒါကြောင့်မှလည်းဖြစ်တယ်ဗျအဲဒါပဲပြောချင်တယ်ဟုတ်ကဲ့အဲ့တော့ဒီနောက်တစ်ခါကျတော့ဒီနိုင်ငံတကာဘက်ကထောက်ပြတာမင်းတို့ဒီတော်လိုင်းအင်အားစုကြီးဟဟာမင်းတို့ရဲ့တော်လိုင်းမျိုးတော်လိုင်းအင်အားစုကြီးကစွတ်စွတ်စီစီမရှိဘူးတရားတော်ဝဲနဲ့ရှိနေကြတယ်ဟဟာဟိုဖေရဟိုလိုပြောရဒီဖေရဒီလိုပြောရအချင်းချင်းကြားထဲမှာညီညွတ်မှုမရှိဘူးဒါကြောင့်မလို့ဟိုရှေ့ဖို့မရဘူးပေါ့ဒီလိုမျိုးပြောတဲ့အမြင်တွေကလည်းရှိအဲ့ဒီအမြင်တွေကကိုဘယ်လိုတုံးတက်လို့ရလဲအမှန်လေအဲ့ကြတော့လေအဲ့ဒီဝေဘာတဲ့လူတွေပဲသူတို့ပဲ diversity တရားကိုဟောခဲ့တာဗျာသိလားပန်းပေါင်းစုံဟလာဟိုဟိုဟိုအရွက်ပေါင်းစုံအပင်ပေါင်းစုံသီးပွင့်နိုင်ပါစေဝေစားနိုင်ပါစေပြောကြပါစေကြာလူဆိုတာအယူဆတော့အမျိုးမျိုးရှိမှာပေါ့အနာဂတ်ကိုပုံပေါ်တာအမျိုးမျိုးရှိမှာပေါ့ကျွန်တော်တို့ကဘယ်အချက်မှပဲတူရမှာလဲဆိုတော့လေတရားမျှတမှုရှိရမယ်ဓာတ်တူညီများမှုရှိရမယ်လွတ်လပ်ခွင့်ရှိရမယ်ဒီသုံးခုမှာကျွန်တော်တို့ဟုတ်တယ်အဲ့ဒီသုံးခုပုံမှာပဲအခြေခံပြီးတော့ဘယ်ပုံစံလိုချင်လဲဘယ်လိုဖြစ်မလဲဒီဇိုင်းနေပေါ့ဗျာဒါတွေကတော့ရှိမှာပဲအရေးကြီးဆုံးအချက်ကကျွန်တော်တို့ဒီအဓိကတို့က Federal Democracy ပြည်တော်စုကိုအားလုံးထူထောင်ပြီးတော့ဒါညင်နေပြီဗျာရနေပြီဗျာကြံလာတော့ဗျာခင်ဗျာကျွန်တော်ခုနကပြောသလိုကောင်းကောင်းကြီးကြိုက်မယ်ဆိုတာကတော့ဒါအောင်လာနေဦးမှာသူတို့လောက်ကဒါအောင်ဗျာကဲဒါကတော့ဦးမင်းကုန်နိုင်တဲ့ဒီ interview လေးပဲဖြစ်ပါရဲ့နော်အဲ့တော့ဒီ interview လည်းတချို့ကြီးပြီးသွားပြီလို့ထင်ပါရဲ့နော်ဒီမှာတော့ကျွန်တော်တကယ်အားရလို့ပြန်တင်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ဒီမနေ့အတွက်ဒီနေ့နေရာတော့ဒီလောက်ပဲဖြစ်ပါနော်စဆုံးကြည့်ပေးသူရောက်တဲ့တိုင်းကိုသူပဲချစ်စစ်တင်ပါရဲ့နေ့လည်ကြပါမယ်ကျွန်တော်နောက်ထပ်သတင်းပုံနဲ့ပြန်လာကြပါမယ်နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ဒီနေ့မှာလုံသမျှဆောင်ရွက်ရအောင်အောင်မြင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ